စားအောင်လိုက်နေနေပေါ့ဒီနေ့အနုပညာရှင်တွေမဲပညာပေးခီးစဉ်မှာပါဝင်ပြည့်ခဲ့တဲ့အကြောင်းရင်းနဲ့ပေါ့ဒီခီးစဉ်ဟာလူလူအတွက်တကယ်အကျိုးရှိမှာလားအဲဘယ်လောက်ထိအကျိုးရှိမှာလဲဆိုတဲ့အကြောင်းလေးပြောပြပေးပါအောင်ခင်ဗျာပါဝင်ဖြစ်တဲ့အကြောင်းရင်းကတော့ကျွန်တော်တို့ကောင်းဆောင်တော်ဆန်းစုကြည်ဒီတော်ဆန်းစုကြည်ကိုယ်တိုင်ကအမေရဲ့ပူစားသားတို့အဲ့ဒီနေရာလေးတွေတော့သွားပြီးတော့ပြည်သူလူထုကိုလေးပေးရပူပေးရဆိုတင်လာပြီးပေါ့ပြီးတော့တော်ရဲဝင်မပေးနိုင်ကြဘူးတိုက်တွန်းလို့ဆိုပါဦးဆိုတော့အမေစကားဆိုတော့မျိုးမကြတာတော့လည်းနေတယ်ကျွန်တော်ကတော့နိုင်တယ်ပေါ့တော့နောက်ကြည့်ရမှုရှိနေတယ်ဆိုတော့လိုက်ပါလာတဲ့နိုင်ငံကျော်အနေနဲ့ရှင်ပြန်ရောများပါဝင်တာဖြစ်တဲ့အကြောင်းဟိုပါတော့ဒီလူတို့နဲ့ပြည်သက်ကြီးရလာပြီးချိန်ကြမယ်ဆိုရင်လာချိန်ကြမယ်လူများသလောက်ဒီလူတို့များသလောက်ချိန်အောင်ရှိမှာပါနောက်ပြီးခဏလို့မီဒီယာသမားတွေရဲ့ဒီမီဒီယာထဲမှာပေါ်ပြပေးမှုရတော့ချိန်အောင်မှုရှိလာပါမယ်ဒီတရက်နေ့မှာပြုလုပ်မဲ့ဂျားပြတ်ရွေးကောက်ပွဲရနေပြီးတော့မြန်မာနိုင်ငံရဲ့အရွေးကဘလောက်ထိရွေးစားသွားမယ်လို့ကိုမျှော်လင့်ထားပါလဲခင်ဗျ။ကျွန်တော်တို့ပြုရပြောင်းလဲမှုတွေကျွန်တော်တို့တိုင်းပြည်မှာဖြစ်နေတာရှိပါတယ်။ဒါပေမဲ့တရက်နေ့ကတော့ဒီဘလောက်ထိပြုဆက်ပြီးတော့ပြောင်းလဲအောင်လဲဘလောက်ထိဒီကျွန်တော်တို့ယူသားစီလုံးတွေဒီနောက်ပြီးတော့ဒီလာမယ့်ရွေးကောက်ပွဲတရားမျှတမှုအစအရာပေါ့လေ။ပါတီတွေရဲ့ချင်းချင်းနိုင်ကြိုင်ဆိုင်မှုအပတိုင်းဆိုင်ပေမဲ့ဒူးနဲ့တူးနဲ့ရတယ်ဖက်တော်ထဲမှာလက်တွဲပြီးလုံးလို့ရမယ်လို့ပြောတယ်ဒီဆိုတော့အဆအဆအရာရာကိုတရက်နေ့ရဖြစ်တချို့ပေးနိုင်တယ်ကျွန်တော်တိုင်းပြည်အနာဂတ်အတွက်အဖြစ်တချို့တရက်နေ့ထုတ်ပေးနိုင်ပါလေအဲကိုစောင်းလိုက်အနေနဲ့ပေါ့မဲပေးမဲ့ပြည်သူတွေရောဘယ်လိုမျိုးအကြံပေးပြောကြားချင်ပါသေးလဲခင်ဗျာရေးချင်းစကားတော့ကျွန်တော်ကတော့လူမျိုးသမားတို့ဖြစ်တယ်ဒီမိုကရေစီကိုနှစ်သက်မြန်လူတယောက်ဖြစ်တဲ့ပြည်သူသူများတွေအခွင့်အရေးကိုကြော်ပြီးတော့ကျွန်တော်ပြောပါဦးတိုက်တဲ့လူမျိုးထဲမှာဒါပေမဲ့ကိုတကယ်နှစ်သက်လို့ကိုတိုင်းပြည်ကိုတကယ်ခေါင်းအောင်ပြီးပေးပုံကိုယ်ကဘယ်လိုရွေးချယ်တာမျိုးဖြစ်ပြီးခေါင်းပါမယ်အဲနောက်ပြီးတော့သူ့ရဲ့မဲကိုလွတ်လွတ်လပ်ရေးရင်းရင်းဘုံမမျက်ပေးတာခေါင်းပါမယ်ပြီးတော့ဒီကောက်ပွဲကလည်းဆက်ဆံရတရားမျှတပြီးတော့အေးချမ်းချမ်းအနန္တရှိရှိဆိုရင်အများကောင်းပါမယ်လို့ပြောချင်ပါတယ်